သာသနာတော်နှစ်2559ခုနှစ်ကောဇာသက်ကတိ1385ခုနှစ်သံဃာဘုံလပြည့်ကျော်9ရက်နေ့ခရစ်နှစ်2023နိုဝင်ဘာလ24ရက်နေ့တနင်္ဂနွေနေ့ည8:10မိနစ်အချိန်တွင်ရန်ကုန်တိုင်းမြန်ကုန်းမြို့နယ်သာသနာရေးဝန်ကြီးဌာနသဘူတိရိပိမှန်တော်ကြီးမှခိမာနန္ဒီသာသနာနုဂဟအသင်းကကမကထပြုလုပ်ခြင်းပါတဲ့ဓမ္မသဘင်ခန္ဓာမှာမဏိကဟောခဲ့တဲ့အဆက်ဖြစ်တဲ့မြတ်ဗုဒ္ဓသင်ပေးသောပညာဖြင့်စိတ်ဖြစ်စင်မှုကိုချောချခြင်းဆိုတဲ့တရားကောင်းစဉ်နဲ့ဆက်လက်ပြီးတော့ဟောကြားနာကြားရအောင်တရားမဟုတ်သေးမီတရားမနာသေးမီတရားပိုင်ရှင်းဖြစ်တော်မူသောသုံးလောကထွတ်တာရှင်တော်မြတ်ဖျားကိုလက်အုပ်ချီးမူကရှင်ခိုးကြတော့ကြရအောင်မြတ်စွာဘုရားကိုရှင်ခိုးတယ်ဆိုတာဟာမိမိစိတ်နှလုံးထဲမှာကြည်သွားအောင်အေးသွားအောင်ကုသိုလ်စိတ်တွေဖြစ်သွားအောင်ရှင်ခိုးရတာမျိုးဖြစ်ပါလေအဲ့လိုမိမိစိတ်ထဲမှာကြည်သွားရမယ်အေးသွားရမယ်တည်သွားရမယ်ငြိမ်သွားရမယ်ဒီစွန့်ရည်တတိတွေဟာကုသိုလ်ရဲ့စွန့်ရည်တတိတွေဖြစ်ပါတယ်။ဘုရားကိုရှင်ခိုးတယ်ဆိုတဲ့အတိပယ။ဒီကုသိုလ်စွန့်ရည်တတိတွေမိမိတန်ခါမှာကိဉ္ဝက်သွားအောင်ဆိုတဲ့သဘောမျိုးနဲ့ဘုရားရှင်ခိုးရတာဖြစ်ပါလေ။ဘုရားရှင်ရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုအောင်းမေ့လိုက်တာနဲ့ကိုပဲစိတ်ထဲမှာလည်းပဲဒီကုသိုလ်စွန့်ရည်တတိတွေကအလိုလိုကိဉ္ဝက်ပေးတာဖြစ်သွားတယ်။ဒါကြောင့်မို့မြတ်စွာဘုရားကိုရှင်ခိုးတဲ့နေရာမှာဂုံတော်နဲ့ပုံတော်ဟမိအောင်အလုံးပဲအာရုံပြုထားကြမယ်ပစ္စည်းမံဖလာဒာနိနာဘဟုံပစိတပါရမီယတဝေတံသုမာပင်တိကေနာပိအတမံတမံဘဟုံဤ၍ဤမြာကနံချ၍မယာနိုင်ဤအတိုင်းမတိရလေအောင်ပစိတာပါရမီလေးသိင်ချေကိန်ကတသိင်ကထိမ့်သိင်စုဆောင်ပါရမီတော်ပေါင်းတို့သည်ပစ္စည်းမံဖလာဒာနိနဖြစ်ဖြစ်ဘင်္ဂသန္တရာဝေခန္ဓာကိုယ်၏ဆုံးစွန်ကျူပြီးသောအဖြင့်ယတ္တဘဂဝါတော်အကျဉ်ရွှေဘုံတော်သခင်ရှင်တော်မြတ်ဖရာ၏ဝိတန်ရွှေမျက်နှာတော်လက်ရှိတော်နှင့်ဘုံဟန်ထင်ပေါ်အသွင်းပြင်းတော်ကိုကိနာပိလူမင်းနမင်းပြမမင်းဝေဘေသူတူတယောင်နေမြအတမံဘေဝေနိုင်ကမတိုင်းသာသည်ဖြစ်၍တမန်တကိုယ်တော်လုံးရွှေလုံးရွှေနှင့်စမြူရစ်သိင်ကြီနရဏီမြတာကိဝင်သွေးအရင်ခြေဆုံးဖြစ်ရလျောင်သုမာပင်တိတသည်နေဝွန်ထွန်းသင်လာဆံပွင့်သည်ပန်းတော်ဆံအဖုံမုံစခန်းဆောင်အောင်စွမ်းကုန်ဖန်ဆင်းလိုက်ကြလေကုန်၏တသဘဂဝါတော်ချင်းရွှေဘုံတော်သခင်ရှင်တော်မြတ်ဗျာအာမိမယာတရားဟောတရားနာခောဆိုသမုအကျွန်ုပ်တို့သည်သာတယံလေးမြတ်ကြီးညိုယူသည်ချင်းရှိသည်ဖြစ်၍နမောနမမတရားဟောတရားနာဘေးရန်ကွာ၍ချမ်းသာစေကြောင်းဆုမွန်တောင်းလျက်ဥကောင်းညွလျူလက်ဆုံမူကားရှင်ခိုးကြောပါဤမြတ်စွာဘုရားမြတ်ဗုဒ္ဓသင်ပေးသောပညာရဖြင့်စိတ်ဖြစ်စေမှုကိုရှင်းချခြင်း
Siddhi arakhiti kaya kamambi arakhitan hoti. Vasi kamambi arakhitan hoti. Mano kamambi arakhitan hoti. Siddhi saiko arakhiti masam shabbe masam shabbu suyin kaya kamambi kaya kangule arakhitan masam shabchemi. Vasi kamambi Mimi no gulebe, areki dam, masong shau yami, masong shau fune duere. Manoka mambi, Mimi manoka gulebe, areki dam, masong shau chimji di hoti chi. Mimi seiko, masong shau bu solution. Mimi de gulungu, masong shau tane duere. No? Mimi seiko, masong shau yam, pane duere. Mimi kaya gangule masong shau, mimi wasi gangule masong shau dhane dure, mimi mano gangule ve masong shau dhane dure. Hopi, eri siddhi gu masong shau puso yin pa apye pshita le po. Eri siddhi gu masong shau puso yin po. Kaya gama be awa tu dan ho di siddhi. Kilita susute telu sulure palia. Kilita susute suraga. Kilita chao. Tikayagani nyinuaniyari. Lutumyapo. Kilita chao wasigani lenjinuaniyari. Kilita chao. Manokaniyale vinyinuaniyari. Nyinuaniyasu. Sit pisi nida. Pulao nida. Tokari pshelida. Tokari yao nida poli. Loka wara ne pyoloshi. Tajam kaya kamambi awatu dan hoti. Sati apjipshiti. Sikum samshau usui. Sikum samshau laitane kuno nalung tomama. Kilita ye susu luamu jen kaya pido. Pulao jeni. Tokari paride wari. Akonglo sipi simuri yu yashirane tutube. Anilu yashire pokuha. Now the center be bhapshanai ni lesui. Kaya kamam be buddhikan hodi. The period is swimmy dwari lu. Kaya kan swimmy de lu delu suru ramopu. Go look de alo de go no ha piasi yu yun dwari lu delu suru. No? Kaya kan ne look the mialebe bhapshan dwari. Piasi yu yun dwari. Wasi kan ne look the mialebe. Piasi yu yun dwari. Mano kan ne look the mialebe. ပြည့်စည်ယူရင်းသွားတယ်ဆိုတာစိတ်ပူနေတဲ့အချိန်မှာဘာမှမဆိုဆုံးဖြတ်ချက်ချမယ်ဆိုရင်မားနိုင်လားမားနိုင်လားတောကရဖြစ်နေတဲ့အချိန်မှာသွားပြီးတော့ဘာမှမဆုံးဖြတ်နိုင်ဘူးခံစားချက်နဲ့ဆုံးဖြတ်တာမှတည်းများမမှန်ကန်နိုင်ဘူးလေဟုတ်လားအဲ့တော့မိမိဒေါသဖြစ်နေတဲ့အချိန်တော့ဒေါကဖြစ်နေတဲ့အချိန်တော့ กิสายะตะคู่ก็ส่งชัดมั้ยส่วนเอกกิสายะก็ทับเปลี่ยนตะเลเลอมหาฤกุไปจุลุ่นနိုင်တယ်ဒါဥတည်နေမှာပူတိကံဟောတိဆွေးမြေ့ပျက်စီးသွားနိုင်တယ်ဟလားစိတ်ကိုမဆောင်ရှောက်ဘူးဆိုရင်အဲ့ဒီအဆင့်တိုင်းသွားမယ်ဟုတ်လားစိတ်တွေရက်ခိတေစိတ်ကိုဆောင်ရှောက်မယ်ဆိုရင်ကာယကမ္မံပြီရက်ခိတံဟောတိကာယကံကိုလည်းဆောင်ရှောက်တယ်လို့ ခေါ်နိုင်ပါတယ်စိတ်တစ်ခုစောင့်ရှောက်ထားနေပဲကာယကံကိုလည်းစောင့်ရှောက်တယ်လို့ခေါ်နိုင်တယ်ဝစီကံမှာပြီးရက်ခိတံဟောတိဝစီကံကိုလည်းစောင့်ရှောက်တာနေတူတယ်စိတ်ကိုစောင့်ရှောက်တာဒီကိုနှလုံးသုံးပါးကိုစောင့်ရှောက်ပြီးတာဖြစ်တယ်ဟုတ်လားအဲ့တော့ဒီကနေ့ကတော့စိတ်ဖြစ်စည်းမှုကိုလျှော့ချတဲ့နေရာ မြတ်စွာဘုရားရဲ့ခိုင်မာတဲ့နိစ္စနစ်ကိုဒီကနေ့ပြောပြမှာပေါ့ပထမနေ့ကတော့စိတ်ဖြစ်စည်းမှုရဲ့အကြောင်းရင်းကိုပြောခဲ့တယ်ဒုတိယနေ့မှာတော့စိတ်ဖြစ်စည်းမှုကိုလောကမှာကျင့်လေရင်းနဲ့တဘာဝတရားရာဖြစ်ရှင်းနိုင်တဲ့နိစ္စနစ်တချို့ကိုပြောပြတယ်ဒီကနေ့ကျတော့မြတ်စွာဘုရားရဲ့ခိုင်မာတဲ့နိစ္စနစ်ကိုဒီကနေ့ချပြမယ်မြတ်စွာဘုရားပေးထားသောပညာရမြတ်ဟာ လွဲလာချော်တာမရှိဘူးနည်းနည်းလိုက်နိုင်ရင်နည်းနည်းအကျိုးရှိတယ်မြင်းများလိုက်နိုင်ရင်မြင်းများအကျိုးရှိ
အခုပဲကြည့်ပြီစိတ်ကိုစောက်ရှောက်တာလေးတစ်ခုလုပ်ရုံနဲ့ကိုယ်နှုတ်နှလုံးသုံးပါးကိုစောက်ရှောက်ပြီးသားဖြစ်တယ်ဟုတ်လားမှန်ပါပါအဲ့လိုစောက်ရှောက်လိုက်တာနဲ့တပြိုင်နက်တည်းကာယကမ္မံပိရက္ခိတံဟောတိကာယကံကိုစောက်ရှောက်ပြီးဆိုလို့ရှိရင်ဒီကာယကံမှာဘာဖြစ်လာတယ်လဲဆိုအနဝတုတံဟောတိကိလေသာတွေနဲ့မဆွဆွတ်တော့ဘူးစိတ်ကိုပူလောင်မှုဒုက္ခရောက်မှုတောကဖြစ်မှုဖြစ်စည်းမှုဆိုတာတွေကိုကိုယ်နဲ့လှုပ်ရှားသမျှမဖြစ်ပေါ်အောင်ထိန်းထားပေးနိုင်တယ်ကိုယ်နှုတ်ကပြောသမျှဆိုသမျှလည်းပဲစိတ်ဖြစ်စည်းမှုတောကပရိဒေဝမဖြစ်အောင်ဆောင်လျှောက်ပေးထားနိုင်တယ်တဘာဝတရားကိုကစိတ်ဖြစ်စည်းဖို့အခွင့်အရေးကိုပေးထားတာပဲအဲ့ဒီအခွင့်အရေးကိုပြန်ပြီးတော့ဆောင်လျှောက်တတ်တဲ့ပညာရက်ကိုလေမြတ်စွာဘုရားမပေးထားဘူးလားပေးပါဘူးတဘာဝတရားကိုကဘဝရတယ်ဆိုရင်ဒီဒုက္ခတွေအလုံးရမှာပဲလို့ဘုရားဟောလားမဟုတ်ဘူးလားဟုတ်ပါဘူးဘဝရရင်ဒုက္ခတွေအလုံးကိုသိမ့်ပိတ်ထားတာ ਨੇ အတူတူပဲအဲ့ဒီဒုက္ခတွေကနေလွတ်မြောက်အောင်ဒီဒုက္ခတွေကနေတသက်ရာရအောင်ဆိုပြီးတော့မြတ်စွာဘုရားခိုင်မာတဲ့ဤစနစ်တွေကိုပြီးထားတယ်ဘဝရဲ့အခြေအနေမှန်ကိုလည်းပြောပြတယ်အဲ့ဒီအခြေအနေမှန်ပေါ်မှာရှောက်လန်းနိုင်အောင်တသက်တသာရှောက်နိုင်အောင်လေနီလန်းနေနီးစနစ်တွေအကုန်လုံးကိုမြတ်စွာဘုရားဘာလုပ်ပေးထားလဲချပြပေးထားတယ်နော်အဲ့တော့အဲ့ဒီလိုချပြပေးထားတဲ့အတွက်ဒီစိတ်ကိုဆောင်းလျှောက်ပါတင်တို့ရထားတဲ့ဘဝဒုက္ခတွေအားလုံးတင်တို့ကြောက်နေတဲ့အနာဂတ်ဒုက္ခတွေအားလုံးကိုစိတ်ကိုဆောင်းလျှောက်ခြင်းအားဖြင့်ဒီဆောင်ချောက်ထားတဲ့စိတ်ကတာဝန်ယူလိမ့်မယ်နော်အဆောင်အရှောင်ရှိသောစိတ်ကသင်တို့လက်ရှိကြုံတွေ့နေရတဲ့ဒုက္ခအနာဂတ်ဒုက္ခတွေအားလုံးကို तू ကဘာလုပ်ပေးနိုင်တာတတ္တရာရအောင်တာဝန်ယူပြီးတော့ဖြစ်ရှင်းပေးနိုင်တယ်ဟုတ်လားနော်မြတ်စွာဘုရားကတဘာဝအမှန်တရားကိုလည်းခြားပြတယ်ဒီတဘာဝအမှန်တရားတွေကိုရင်ဆိုင်ကျော်လွှားနိုင်အောင်လည်းပဲခွန်အားတွေဒီစနစ်တွေကိုအားလုံးကိုပါဖြစ်လေပြီးထားတာဖြစ်တယ်။တို့ဟာဒီချီနေနရက်ကိုရရှိတာဒီပညာရက်တွေကိုသိရတာကိုပဲအရန်ကိုပါဖြစ်နေပြီးတော့အဖို့တန်နေပြီ။တော်တော်လေးကိုဗုဒ္ဓဘာသာဖြစ်ရတာအရန်ကိုကျင့်တတ်ဖို့မကောင်းဘူးလား။မှန်ပါဘူး။ဘဝရတဲ့ဆိုဘာရမှမတို့မသိတာ။တဘာဝရဲ့အဖြစ်မှအကြောင်းရင်းမှကိုမသိတဲ့လူတွေအများကြီးရှိလားမရှိဘူးလားရှိပါဘူးဗျာ။နော်တဘာဝရဲ့အကြောင်းရင်းမှအဖြစ်မှအခြေအနေမှကိုသိပြီးတော့ဒီအခြေအနေမှကိုရင်ဆိုင်ကျော်လွှတ်တတ်ဖို့ပညာရက်ကိုပါတို့ကရရှိထားတယ်ဆိုတော့တို့လောက်ကံကောင်းတာရှိအောင်မလားရှိပါဘူးဗျာ။သဘောပေါက်တယ်နော်မှန်ပါဗျာ။အဲ့တော့အဲ့ဒီလိုသာဆောင်းရှောက်မယ်ဆိုရင်အပူတိကံဟောတိမပြည့်စည်တော့မဆွေးမြေ့တော့ဘူးလို့ဆိုလို့အပူတိကံဟောတိမပြည့်စည်တော့ဘူးမိမိကာယကံနေဝစီကံနေမနောကံနေမပြည့်စည်တော့ဘူးလို့ဆိုလိုတာခန္ဓာအခြေအနေမှာကာယကံဝစီကံမနောကံနေပြည့်စည်ခံနေရတယ်ဟုတ်လားဘာလို့ပြည့်စည်ခံနေရတာလဲဆိုရင်ဒီခန္ဓာကဖြတ်သွားတာမှန်သမျှပေါ်မှာကာယကံကတုန်လှုပ်သွားတာဝစီကံတုန်လှုပ်သွားတာမနောကံတုန်လှုပ်သွားတာရှိလားမရှိဘူးလားအစင်းလေးတစ်ခုဖြတ်သွားနေကျင်းတဲ့စိတ်နဲ့တုံ့လောက်တာရှိတယ်။အစင်းလေးတစ်ခုမျက်လုံးကမြင်လိုက်တယ်ဒီခန္ဓာကိုယ်ဖြတ်သွားတာပဲ။နော်၊ကြိုက်တဲ့စိတ်နဲ့တုံ့လောက်တာရှိတယ်မကြိုက်တဲ့စိတ်နဲ့တုံ့လောက်သွားတာရှိတယ်။အတန်တစ်ခုကြားလိုက်တယ်ဒီခန္ဓာကိုယ်ဖြတ်သွားတာပဲ။ကြိုက်တဲ့စိတ်နဲ့တုံ့လောက်တာလည်းရှိတယ်မကြိုက်တဲ့စိတ်နဲ့တုံ့လောက်ပျက်စီးသွားတာလည်းရှိတယ်။သို့တော်လည်းပဲစိတ်ရဲ့အဆောင်ရှောက်ကိုရထားတဲ့ပုဂ္ဂိုလ်ဟာမျက်လုံးနဲ့မြင်သမျှမှာကာယကံဝစီကံမနောကံကအဆောင်တတိအဆောင်ရှောက်ရှိတဲ့အတွက်ကြောင့်မြင်သမျှကြားသမျှတွေးသမျှကြံသမျှကိုယ်နှုတ်နှလုံးသုံးပေါင်းမှာပျက်စီးတဲ့အခြေအနေကိုမရောက်ဘူးဟုတ်လားမြင်လို့ကိုယ်နှုတ်နှလုံးသုံးပေါင်းမှာပျက်စီးသွားတာမျိုးမရှိခွန်အားနဲ့တကွပညာရက်တည်ရလာတာပဲရှိနော်ဟုတ်လားခွန်အားနဲ့တကွရင့်ကျက်တဲ့ပညာရက်တွေ
ရရှိပိုင်ဆိုင်လာတာပဲရှိတယ်။ဒါကြောင့်မို့ဓမ္မပဒမှာမြတ်စွာဘုရားကဘာပြောထားလဲဆိုစိတ်တံရခိယမေတာဝီစိတ်တံဂုဋ္ဌံဒုက္ခဝါစိတ်တံရခိယမေတာဝီပညာရှိတဲ့ပုဂ္ဂိုလ်သည်စိတ်တံရခိယစိတ်ကိုအဆောင်ရှောက်ထားတဲ့ပညာရှိသောပုဂ္ဂိုလ်သည်အဲ့ဒီစိတ်အဆောင်ရှောက်ရှိတဲ့စိတ်ကစိတ်တံဂုဋ္ဌံစိတ်ကိုအဆောင်ရှောက်ရှိမယ်ဆိုရင်ဒီအဆောင်ရှောက်ကောင်းစွာရထားတဲ့စိတ်ကဒုက္ခဝါချမ်းသာတွေတည်လာနိုင်ပြီကုလိုခြင်းနဲ့ချမ်းသာတွေကိုတည်လာနိုင်ပြီဘယ်လိုကတည်လာပြီပါလဲအဆောင်ရှိသောစိတ်ကတည်လာပြီပဲဘယ်လိုကတည်လာမှာပါလဲတတိအဆောင်ရှောက်ကောင်းစွာရထားသောစိတ်ကဒုက္ခဝဟံတင်တို့လိုခြင်းနဲ့ချမ်းသာကိုတည်လာနိုင်ပြီနော်စိတ်တံရခိယမေတာဝီစိတ်တံဂုဋ္ဌံဒုက္ခဝါတင်းစီကိုချမ်းသာတဲ့ရောက်အောင်ဘဒုကတည်လာပြီးနိုင်တယ်လို့ဆိုတော့တတိအဆောင်ရှောက်ကောင်းစွာရှိသောစိတ်ကတင်းကိုတည်လာပြီးပါလိမ့်မယ်ဟုတ်လားဒါဆိုရင်တို့ဟာဒီစိတ်ကိုတတိအဆောင်ရှောက်ကောင်းစွာရဖို့လေ့ကျင့်သင့်လားမလေ့ကျင့်သင့်ဘူးလားစိတ်မှာခုခံအားကောင်းစွာရရှိဖို့အတွက်ဒုမာဟာအမြဲတမ်းစိတ်ကခွန်အားမဲ့နေတယ်ခွန်အားမဲ့နေသည့်အတွက်ကြောင့်ခွန်အားမရှိသည့်အတွက်ကြောင့်ကိလေသာကလိုသလိုခြေလှယ်လို့ရတာပဲဟုတ်လားဘာနဲ့အလားတဏ္ဍတူလဲဆိုရင်လောကမှာမနဲ့မိုးလင်းကြတဲ့မြင်သမျှတွေ့သမျှကြားသမျှကြုံသမျှကြံစည်သမျှအရာအလုံးကအမြဲတမ်းကိုယ်ကိုခြေလှယ်ခံနေရတို့တဏိကျင်းနဲ့လိုက်မကျင်းနဲ့လိုက်မုံတိလိုက်နာကြီးလိုက်ရံဖြစ်လိုက်အစင်မပြေမှုတွေဖြစ်လိုက်ဆိုတာစိတ်ကဘာဖြစ်လို့အဲ့ဒါတွေဖြစ်ခံနေရတာလဲခွန်အားမဲ့နေလို့ဘာဖြစ်လို့လဲနော်စိတ်ဓာတ်မှာခုခံအားမဲ့ပြီးတော့ခွန်အားမဲ့နေတဲ့အတွက်ကြောင့်ဒါတွေဒုက္ခနေရတာဟုတ်လားစိတ်ဓာတ်ခွန်အားကောင်းအောင်စိတ်ဓာတ်ကျန်းမာအောင်လုပ်ဖို့လိုလားမလိုလားမိမိစိတ်ကိုတတိဖြင့်စောင့်ရှောက်ခြင်းသည်မိမိစိတ်၏ခုခံအာစနစ်ကိုမြင့်တင်ပေးတာနဲ့တူတယ်။ဟုတ်လား။မိမိစိတ်၏ခုခံအာစနစ်ကောင်းမယ်ဆိုရင်လောကဓာတ်ကိုခုဖနက်လုပ်ပြီးစီးလိုက်လို့ရတယ်။နော်။လောကဓာတ်ကိုဘာကောင်းရင်လဲ။စိတ်ကခုခံအားစနစ်ကောင်းနေဆိုရင်ကြုံလာသမျှလောကဓာတ်တွေကိုမတုံ့လောက်တော့ဘူးပေါ့ကြုံလာသမျှလောကဓာတ်တွေကိုမတုံ့လောက်တော့ဘူးပေါ့သို့တော်လည်းပဲအဲ့ဒီနိစ္စနစ်ကိုရရှိဖို့ဆိုရင်တို့ကစေညွန်းကိုတေချာဖတ်ဖို့လိုလားမလိုဘူးလားစေကူတော့မယ်ဆိုရင်ကဲစေတောက်တော့မယ်ဆိုဆရာဝန်ညွန်ကြားသည့်အတိုင်းတောက်ဖို့လိုလားမလိုဘူးလားဆံဝင်တယ်မသွားလို့ကိုယ့်အကူဝယ်တော့မယ်ဆိုရင်စီးအညွန်းကိုတော့တေချာဖတ်ဖို့လိုလားမလိုဘူးလားအခုဒီတရားတွေနားလေလေဆိုစီးအညွန်းကိုတေချာအောင်ဘာလုပ်နေတာလဲဖတ်နေတာနဲ့တူလားမတူဘူးလားဖတ်ရင်ဖတ်လို့ကိုရပါမလားမရပါဘူးဗျာနော်စီးအညွန်းတေချာမဖတ်ပင်နဲ့ကိုယ့်အကူလှုပ်ချင်တာလှုပ်မယ်ဆိုရင်မြတ်စွာဘုရားပေးသောပညာရကိုအပြည့်အဝရနိုင်ပါမလားမရနိုင်ဘူးစေအညွန်းကိုဖတ်လိုက်တာနဲ့တပြိုင်တည်းကာကွယ်ရေးနဲ့ကုသရေးနှစ်ခုလုံးကိုတို့ကသိရတယ်လားဒီယောဂာနေမဖြစ်အောင်ဘယ်လိုကာကွယ်ထားမလဲကာကွယ်ပြီးဖြစ်လာရင်ဘယ်လိုကုသရမလဲဆိုတဲ့ဤစနစ်နှစ်ခုလုံးတို့ကရတာစိတ်မှာဖြစ်နေတဲ့ကိလေသာယောဂာတွေကိုမြတ်စွာဘုရားကစိတ်ကိုအဆောင်အရှောက်ဆိုတဲ့တတိထားခြင်းအပြင်စိတ်ကဖြစ်နေတဲ့ယောဂာတွေကိုကာကွယ်ပြီးသားလည်းဖြစ်တယ်ဖြစ်နေတဲ့ယောဂာကိုကုသပြီးသားလည်းဖြစ်တယ်ဟုတ်လားစိတ်ထဲမှာဆင်းရဲတာတွေပြင်းမှန်းတာတွေကြက်တဲတာတွေမဝင်ရောက်အောင်ကာကွယ်ပြီးနိုင်တာဘယ်လိုပါလဲ
ထိပါပဲဟုတ်လားစိတ်မှာအဆောင်ရှောက်ကောင်းစွာရှိထားတဲ့တတိကစိတ်ထဲမှာဖြစ်ပေါ်နေတဲ့ယောဂဆုလောဘဆုတွေယောဂဆုတွေဒေါသဆုတွေယောဂဆုတွေပြင်းမှန်းဆင်းရဲမှုအမျိုးမျိုးတွေကပ်ကွက်ပေးနိုင်လွန်လောဆယ်ဖြစ်နေတဲ့ပူလောင်မှုဆိုတဲ့ယောဂဆုကြီးတွေကိုလည်းတရားစွမ်းအားနဲ့တတိရဲ့စွမ်းအားနဲ့ကုနိုင်လားမကုနိုင်ဘူးလားကာကွယ်တဲ့ကိစ္စလည်းပြီးနိုင်တယ်ကုသတဲ့ကိစ္စလည်းပဲပြီးနိုင်တယ်။စီးပညာမတတ်တော့လည်းပဲဆရာဝန်ညွှန်ကြားတဲ့အတိုင်းလုပ်မယ်ဆိုရင်မအောင်မြင်နိုင်ဘူးလား။ဆရာဝန်ပညာတတ်စရာလိုလားမလိုလား။ဆရာဝန်ကတော့လိုတာပေါ့။နော်။လူတိုင်းတတ်ထားရောကောင်းလားမကောင်းလား။ဒါပေမဲ့မဖြစ်နိုင်ဘူး။မဖြစ်နိုင်တော့စီးပညာမတတ်ခြင်းနေနော်ဆရာဝန်ညွှန်ကြားတဲ့အတိုင်းတော့လုပ်ဖို့လိုတာပေါ့ဟုတ်လားစေပညာမတတ်ခြင်းသည်အဲ့ဒီလိုလုပ်မယ်ဆိုရင်ကိုယ်အတွင်းပန်တန်ကိုနောက်ရှက်နေတဲ့အနောက်ရှက်တွေကိုကာကွယ်ပြီးသားလည်းဖြစ်နိုင်တယ်ပြီးတော့ကုသပြီးသားလည်းပဲဖြစ်နိုင်တယ်လောကမှာချမ်းသာပြီးတော့မချမ်းသာတဲ့ပုံစံတွေများလားမများဘူးလားအဲ့လူတွေပြောတော့ဒီလူတွေချမ်းသာတယ်လို့ဒီလိုပြောကြတာပဲလीအဲ့ဒီချမ်းသာတဲ့လူတွေကမချမ်းသာဘူးဖြစ်ချမ်းသာပြီးမချမ်းသာတဲ့ပုံကိုယ်တွေအပုံပဲပေါ့ဟုတ်လားဘာဖြစ်လို့ချမ်းသာပြီးတော့မချမ်းသာတာလဲလို့ဆိုလို့ရှိရင်ကာကွယ်ထားတာလည်းမရှိဘူးကုသထားတာလည်းမရှိဘူးကာကွယ်ထားတာလည်းမရှိတော့ကုသထားတာလည်းမရှိတော့အမြဲတမ်းဒီအနာယောဂာမိမိခန္ဓာကိုယ်မှာမိမိအတွင်းတဏ္ဍာန်ကိုနှိမ့်ဆက်နေတာဟုတ်ရဲ့လားမိမိအတွင်းတဏ္ဍာန်ကိုနှိမ့်ဆက်ရုံနဲ့မကားဘူးဒီခန္ဓာကိုယ်လည်းမနှိမ့်ဆက်ဘူးလားနှိမ့်ဆက်ပါဘူးခုတနေ့ကဓာတ်ကြီးပြောပြခဲ့တယ်နော်ဆိုအတွင်းရောအပြင်ရောနှိမ့်ဆက်နိုင်တယ်တဲ့ကိုယ်ခန္ဓာအစနစ်မကောင်းဘူးဆိုရင်မကုထားဘူးဆိုရင်ပေါ့ဟုတ်ရဲ့လားဒါကြောင့်ချမ်းသာပြီးတော့မချမ်းသာဘူးဆိုတဲ့ပုံကိုယ်ဒီလောကမှာအများကြီးပဲ။ဘေးကပြောတော့သူ့ချမ်းသာတယ်လို့ပြောတယ်။သူ့ရင်ထဲမှာတော့ပူလောင်နေတယ်။တိုက်ကြီးပေါ်မှာနေပြီးတော့ပူလောင်နေတယ်။ကုမ္ပဏီရုံးငန်းပေါ်မှာအန်တီလောက်ပြီးတော့ပူလောင်နေတယ်။နာမည်ကျော်ကြားလူသိများတဲ့ပုံကိုယ်ဖြစ်ပြီးတော့ပူလောင်နေတဲ့ပုံကိုယ်ဒီအများပဲ။ဟုတ်လားမဟုတ်ဘူးလား။ချမ်းသာပြီးတော့မချမ်းသာဘူး။ဘာဖြစ်လို့ပါလဲ။ကုသထားတာလည်းမရှိဘူးကာကွယ်ထားတာလည်းမရှိဘူးကုသထားတာလည်းမရှိတဲ့အတွက်ကာကွယ်ထားတာလည်းမရှိတဲ့အတွက်သူ့ရဲ့အတွင်းတဏ္ဍာန်ကချွတ်ရင်းနေတဲ့အတွက်သူ့မှာချမ်းသာပေမဲ့မချမ်းသာနော်အတ္တတမနိဒိမဖြစ်ဘူးပေါ့အတ္တတမပနိဒိဆိုတာအလုံးကြားဘူးတယ်မဟုတ်လားဘယ်ထဲမှာကြားဘူးလဲဟင်ဘယ်ထဲမှာကြားဘူးလဲ။ဟောတော်သေးတာပေါ့နော်။အတ္တတမပနိတိဆိုတာဘာပြောတာလဲ။မိမိမှာခွန်အားရှိတာကိုပြောတာ။နော်။အတ္တတမပနိတိဆိုအတ္တမိမိမှာတမကောင်းစွာပနိတိလုံနိုင်တယ်။ခွန်အားရှိအောင်လုံနိုင်တယ်။စွမ်းရည်ရှိတယ်။ဘာစွမ်းရည်ရှိလဲဆိုတော့ကောင်းမှုစွမ်းရည်ရှိတယ်။အတ္တတမပဏိတိဆိုမိမိကိုယ်ကိုကောင်းစွာထားခြင်းလို့ဓာတ်ရိုက်ပြန်တယ်ကောင်းစွာထားတယ်ဆိုတာဆိုးအောင်ထားတာမဟုတ်ဘူးပေါ့ဟုတ်တယ်မို့လားကောင်းစွာထားတယ်ဆိုတာကုသိုလ်စိတ်ဖြင့်မိမိကိုယ်ကိုကောင်းစွာရည်တည်နိုင်အောင်ထားတာနော်ကုသိုလ်စိတ်ဖြင့်မိမိကိုယ်ကိုကောင်းစွာရည်တည်နိုင်အောင်ထားတာကိုယ်နဲ့လုံသမျှကုသိုလ်နှုတ်ကပြောသမျှကုသိုလ်စိတ်ကကြံစည်သမျှကုသိုလ်ဖြစ်အောင်ထားတာကိုဘယ်လိုခေါ်လဲအတ္တသမပနိတိဘယ်လိုခေါ်တော့အတ္တသမပနိတိကိုကိုကိုကောင်းစွာထားတယ်ဆိုတာစိတ်တက်ခွန်အားစွမ်းရည်ရှိတဲ့လူမှထားနိုင်တယ်ဟုတ်လားစဉ်းစားကြည့်လေစိတ်တက်ခွန်အားစွမ်းရည်တတ္တိမရှိတဲ့ပုဂ္ဂိုလ်ဟာမိမိကိုကိုအတ္တသမပနိတိဖြစ်အောင်ထားလို့မရဘူး။သဘောပေါက်တယ်နော်။
ไอ้คนอามิวยาบุเนี่ยสาวพี่ยาปีโดนิสเนตติพิเศษที่ตัดดีกูพิวท่าวเนี่ยนิสเนกันเนี่ยเราจะอยู่อะไรพี่ยาเนี่ยอยู่กับเลยตัดดีกูพิวท่าวเนาะสเนกันเนี่ยจะอยู่อะไรที่ยาอัฐเดสุราบาลูกดาเลลูบีตัดดีกูพิวท่าวละบาพิวท่าวนะบาเลยตัดดีกูสุสังนะบ่าวสุสังนารุเตียอาทุเดสุราตดีกูพิวทองนาตดีกูสุสังนาถ้าส่วนตัวตดีกูพิวทองเนลงงาตดีกูสุสังเนลงงาสุราโลกกูไม่เชื่อมันดีโลกยามเลงงาเข้าลำบุล่ะแม่เนี่ยผู้เนี่ยยาเจเนี่ยปุกูมาโลกยามาละลู่ได้โลกมาအခုပြောပြလိုက်တဲ့အခါကျတော့ဒါမဖြစ်မနေလုပ်ရမယ်အလုပ်တစ်ခုဆိုတာသဘောပေါက်လားမပေါက်ဘူးလားမပေါက်ပါဘူးဗျာเนาะမဖြစ်မနေလုပ်ရမယ်အလုပ်တစ်ခုဆိုတာသဘောပေါက်လားမပေါက်ဘူးလားမပေါက်ပါဘူးเนาะမဖြစ်မနေလုပ်ရမယ်အလုပ်ဖြစ်နေတယ်မဉ္ဇဉ်ဖူဉ္ဇဉ်ရမှလုပ်ရမှာမဟုတ်ဘူးလောကမှာနေထိုင်တဲ့ပုဂ္ဂိုလ်တွေမိမိကြုံတွေ့နေရတဲ့ဒုက္ခနဲ့တက်တာရရဖို့အတွက်လူတိုင်းရတဲ့ဒီဒုက္ခတွေအမြဲတမ်းကြုံနေရမှာဒီကြုံသမျှဒုက္ခတွေတက်တာရရဖို့အတွက်ဒီတတိစုဆောင်တဲ့လုပ်ငန်းနဲ့တတိပြိုးထောင်တဲ့လုပ်ငန်းကိုလုပ်တင်လားမလုပ်တင်ဘူးလားမဖြစ်မနေကိုလုပ်ရမယ်ရှောင်လွဲလို့မရဘူးစင်ကြေးပြီးရှောင်လွဲလို့မရဘူးစင်ကြေးပြီးရှောင်လွဲနေတာဆိုတာကစင်ကြေးဆိုတာမလုပ်ချင်လို့ပဲဟုတ်တယ်မဟုတ်လားမဖြစ်မနေလုပ်ကိုမလုပ်ရမလဲလုပ်ရမယ်အဲ့ဒီလိုလုပ်ချင်အားဖြင့်တတိပြင်လည်းပဲနောက်ကောင်းမှုကိုမြင့်ပေးနိုင်တယ်တတိပြင်ကောင်းမှုကိုမြင့်ပေးနိုင်ကောင်းမှုကိုမြင့်နေဆိုတာဘဝအဆင့်တန်းကိုတဖြည်းဖြည်းမြင့်ပေးတာဘဝအဆင့်တန်းဆိုတာစီးပွားဥစ္စာနဲ့မြင့်လို့ရတာမဟုတ်ဘူးရာထူးဂုဏ်သိမ့်နဲ့မြင့်လို့ရတာမဟုတ်ဘူးဘာနဲ့မှမြင့်လို့ရကောင်းမှုကုသိုလ်နဲ့မှမြင့်လို့ရတယ်ဘာနဲ့မှမြင့်လို့ရမလဲစဉ်းစားပါတတိကသာလျှင်ကောင်းမှုကုသိုလ်ကိုမြင့်ပေးနိုင်တယ်တတိကသာလျှင်ကောင်းမှုကိုမြင့်ပေးနိုင်တယ်အဲ့တော့ဒီတတိကကောင်းမှုကိုမြင့်ပေးနိုင်တယ်ဆိုတဲ့နေရာမှာဘဝကိုအဆင့်မြင့်ပေးတာလေဘယ်သူကပဲမြင့်ပေးနိုင်ကုသိုလ်ကပဲမြင့်ပေးနိုင်တာဘဝအဆင့်တန်းမြင့်လာဖို့ဘယ်သူလုပ်ပေးနိုင်လဲမြတ်စွာဘုရားပြောတဲ့မင်းတို့ပြောပြောနေတဲ့လောကထဲမှာပြောပြောနေတဲ့ချမ်းသာချမ်းသာဆိုတော့စိပွားဥစ္စာချမ်းသာတာနာမည်ကျော်ချမ်းသာရာထူးတွေချီတာဒါတွေကိုချမ်းသာချမ်းသာလို့ပြောနေတယ်ဒုက္ခဒုက္ခလို့ပြောနေတယ်အဲ့ဒီဒုက္ခဆိုဒုက္ခတစ်ထံအဓိဝဆနာအဲ့ဒီလိုချမ်းသာချမ်းသာလို့မင်းတို့ပြောနေတာဟာအမှန်ကတော့ကုသိုလ်ရဲ့နာမည်ပဲဗာရဲ့နာမည်တော့လောကထဲမှာလူတွေပြောကြတဲ့ချမ်းသာတယ်ဒီပုဂ္ဂိုလ်ဆိုတဲ့လူတွေကသတ်မှတ်တဲ့အစစ်မြင့်နေဆိုတဲ့ချမ်းသာမျိုးကိုလည်းပဲဘာကမှရပေးနိုင်တော့ကုသိုလ်ကမှပေးနိုင်တာဒီကုသိုလ်ရအောင်ဘသူကအစစ်မြင့်ပေးနိုင်တတိကပဲအစစ်မြင့်ပေးနိုင်တယ်သဘောပေါက်ပြီနော်အဲ့တော့တတိဖြင့်ကောင်းမှုကိုဘာလို့ပေးနိုင်လဲမြင့်ပေးနိုင်တယ်ဟုတ်ပြီလားဒါကြောင့်မို့ပရမညာလိုင်ကူတွေမှာမြတ်စွာဘုရားကအဲ့ဒီပရမညာလိုင်ကူစောင့်နေဘလူကမေးတာမေးကွမေးတဲ့ဆိုတာလည်းပဲမြတ်စွာဘုရားခေါ်တာဓာတ်တွေကို तू ကပြန်ပြီးပြောပြမြတ်စွာဘုရားတတိရှိတယ်ဆိုရင်အမြဲချမ်းသာနေတာ ਨੇ တူပါလေဗျာတတိရှိတယ်ဆိုရင်အမြဲချမ်းသာနေတူတတိရှိတဲ့ပုဂ္ဂိုလ်ဟာလက်ငင်းချမ်းသာကိုရတယ်ဗျာလက်ချက်ရှိပြီနော်တတိရှိရင်အမြဲတမ်းချမ်းသာတယ်တတိရှိသောပုဂ္ဂိုလ်ချက်ချင်းချမ်းသာတယ်တတိရှိတဲ့ပုဂ္ဂိုလ်နောင်ခါချမ်းသာကိုရဖို့တည်ကြတယ်ဘယ်နှချက်လဲနောက်တစ်ချက်ကတတိရှိတဲ့ပုဂ္ဂိုလ်ဟာစိတ်မပူရဘူးဘေးရန်အားလုံးလည်းလုံခြုံပါနေဗျာမြတ်စွာဘုရားကိုရှောက်တာလေသူရှောက်ထားတဲ့စကားလေးခုကိုမြတ်စွာဘုရားလက်ခံတော်မူတယ်။န
Now so the Kongo Vinyas of here, the web belly can be no, the well lemma can be in the airport. But Mother Checka Barele, a mere chanda, Rishi Mesu, a good Rishi, a good chanda, mere chanda. No, Chechen Leng in Chanda Jane, Peru, a good you are me, the tea, a good you are. The tea of love, ye jingles of your piano, no? No chanda, bule palule. Pula Muri came we put under a kimbo so in a balude. Yes, of ya under a kimbo, the deep of ye midda baluvari, very much your body. The deep in Baba Lure. Hope we did the digo jarro to a pechi, beniama, pute homily. To long gone at the deep, did the deep she love me, solution. Say peace, you musuda. Niyaro mam hobu. Jaro mam hobu, shila male, hobu bo, dabi me ludai pshenai dala, mpshenai bu, mpshenai me me di dhrigu, piyutang bu, palau kheyen dale piya, dalau kaune dhrigu, dhviro rwa yeda labi piyutang ya mala, dhlumbi siya shika. Every time we, am yeda piyutang lu, yare, a chain dai, yalam yala. Everywhere, niya dai mule, mpshenai bu. ခန္ဓာရှိတဲ့တတိထားစရာကြီးပဲပေါ့ခန္ဓာရှိတဲ့နေရာဟာတရားရှုမှတ်လို့ရတဲ့နေရာပဲပေါ့ဒါဆိုရင်ရိတ်တာမလို့ဘူးလားဖရာလို့မေးစရာရှိတာရိတ်တာဆိုတော့ training school ပဲလေ့ကျင့်ပေးတဲ့နေရာပဲသင်ကြားပေးတဲ့နေရာပဲရိတ်တာသင်ကြားပေးလိုက်တဲ့ပညာရတ်တွေကိုဘဝထဲမှာသုံးရမှာနော်ရိတ်တာကသင်ကြားပေးလိုက်တော့တတိထားတတ်တဲ့ပညာရတ်တွေကို ဤတာမှာထားခဲ့ရမှာမဟုတ်ဘူးဘဝထဲမှာသုံးရောက်ဤတာကဆယ်တာတင်ပြီးလိုက်တဲ့ပညာရတ္တိတလတာတင်ပြီးလိုက်တဲ့ပညာရတ္တိကိုသူကဤတာမှာထားခဲ့ရမှာမဟုတ်ဘူးတရားထိုင်တဲ့အချိန်မှာသုံးရမှာမဟုတ်ဘူးဘယ်ချိန်သုံးရမှာတော့ဘဝထဲမှာသုံးရမှာဘယ်ချိန်သုံးရမှာတော့ဘဝထဲမှာသုံးရမှာ ဒါကြောင့်စိတ်နဲ့တတိတွဲထားပြီဆိုလို့ရှိရင်သူကဆိုရိတ်တာကလုတ်ပြလိုက်တာတတိပြိုးထောင်တဲ့နေ့တတိစုဆောင်တဲ့နေ့စိတ်မှာတတိဖြစ်ပေါ်လာအောင်ပြုလုပ်တဲ့နေ့စနစ်ကိုထရိနင်းပေးလိုက်တာပဲအဲ့ထရိနင်းကရရှိထားတာတွေကသူကဘယ်မှာပြန်သုံးမလဲဘဝထဲမှာသုံးရမယ်ဘယ်မှာသုံးမလဲဘဝထဲမှာသုံးရမယ်အဲဘဝထဲမှာသုံးလာပြီဆိုရင်စိတ်နဲ့တတိကတွဲထားပြီဆိုတာနဲ့ အရာအလုံးကကုသိုလ်ဖြစ်သွားတယ်စိတ်နဲ့တတိကတွဲမိသွားပြီဆိုရင်တွေးသမျှပါဖြစ်သွားလဲကုသိုလ်ဖြစ်သွားတဲ့ကြံသမျှစဉ်းစားသမျှလုပ်သမျှပြောသမျှအားလုံးပါဖြစ်သွားလဲကုသိုလ်ကြီးဖြစ်သွားတယ်စိတ်နဲ့တတိတွဲလိုက်ပြီဆိုတာနဲ့လုပ်သမျှပါဖြစ်သွားလဲဒါကြောင့်မို့အဖို့တန်ဆုံးအချိန်ဆိုတာဘယ်အချိန်လဲတတိရှိတဲ့အချိန်သည်အဖို့တန်ဆုံးပဲ တတိမရှိသောအချိန်ကဘာနဲ့နေတဲ့အချိန်ကိလေသာနဲ့နေတဲ့အချိန်ဖြစ်တည်အတွက်လုံသမျှပြောသမျှကြံသမျှသည်ကိလေသာလွန်မှုမှုအောင်မှာဖြစ်တဲ့အတွက်အကုသိုလ်ကြီးပဲမဟုတ်လားတာကြောင့်အဖို့တန်ဆုံးအချိန်ဆိုတာဘယ်အချိန်လဲတတိရှိတဲ့အချိန်သည်အဖို့တန်ဆုံးအချိန်အဲ့တတိရှိလိုက်တာနဲ့အနဝစ္စကာမဖြစ်သွားတယ်ဘာဖြစ်သွားလဲကာယကံနဲ့လုံသမျှအနဝစ္စကာမဖြစ်ကင်းသွားတာ တတိရှိလာပြီစိတ်မှာတတိရှိလာပြီတွဲလာပြီဆိုရင်ဝစီကံနဲ့လုံသမျှအနာဝစ္စကာမမနောကံနဲ့လုံသမျှအနာဝစ္စကာမကဲတတိလည်းလွတ်သွားပြီဆိုတာဝစ္စကာမအနာဝစ္စဆိုတာအပြစ်မရှိဘူးတာဝစ္စဆိုတာအပြစ်နဲ့တကွာဖြစ်တယ်နော်အနာဝစ္စဖြစ်ပြီဆိုတာနဲ့တစ်ဖက်ကဘာဖြစ်သွားလဲအနာဝစ္စဒုက္ခဝိပါကလက္ခဏာ ကုသိုလ်ဆိုတာအနာဝစ္စအဖြစ်ကင်းတယ်အဖြစ်ကင်းလိုက်တာနဲ့ဟိုဘက်ကဘာထွက်လာလဲဒုက္ခဝိပါကဘာထွက်လာတော့အနာဝစ္စဒုက္ခဝိပါကကယကံမှာအဖြစ်ကင်းသွားပြီဆိုရင်အဲ့ဒီကယကံနဲ့လုံသမျှဘာဖြစ်သွားလဲဒုက္ခဝိပါကဝစီကံကအဖြစ်ကင်းသွားပြီဆိုရင်ဒီဝစီကံနဲ့လုံသမျှဘာထွက်လာဒုက္ခဝိပါက မနောကံကကြံစည်သမျှအနာဝစ္စဖြစ်ရင်ဟိုဘက်ကဘာထွက်လာမလဲဒုက္ခဝိပါကထွက်လာ
တကယ်လို့စိတ်ထဲမှာကိလေသာတွေကလွတ်မှုနေပဲဆိုရင်တာဝိစ္စဖြစ်ပဲဘာဖြစ်မလဲတာဝိစ္စဒုက္ခဝိပါကအပြစ်နဲ့တကွဖြစ်လာပြီဆိုရင်ဘေးကဘာထွက်လာမလဲဒုက္ခဝိပါကသတိမရှိတော့ဘူးဆိုရင်ကိလေသာဖြစ်မယ်ကိလေသာဖြစ်ရင်တာဝိစ္စဖြစ်မယ်တာဝိစ္စဖြစ်ရင်ဟိုဘက်ကအကျိုးတရားဘာထွက်လာမလဲဒုက္ခဝိပါကတာဝိစ္စဒုက္ခဝိပါကဟုတ်ပြီလားဒါကြောင့်မို့ကိုယ်နဲ့လုံးသမျှအနာဝိစ္စဖြစ်ဖို့ဆိုတာတတိနဲ့စိတ်ကအမြဲတမ်းဘာဖြစ်နေဖို့လို့တွဲနေဖို့လို့တွဲနေဖို့လို့ဆိုတော့ဒီအလေးချင်းကိုကျင့်တဲ့အခါမှာဒုစိတ်ကအစုံစိတ်နဲ့အဆန်စိတ်ဆိုပြီးတော့နှစ်မျိုးရှိတာမရှိဘူးလားရှိပါဘူးအစုံစိတ်ဆိုတာကဘာမှပြောစရာမလိုဘူးအလိုလိုကိလေသာမှလူကပျော်မွေ့ပြီးသားပဲမကောင်းတာဆိုရင်ဘယ်သူမှတိုက်တွန်းစရာမလိုစိတ်ကစုံစင်းသွားတာပဲချက်ချင်းရောက်သွားတာပဲစိတ်ကချက်ချင်းကိုစိတ်ကူးသွားတယ်အဲ့ဒီမကောင်းတာကိုတွေးလိုက်ချက်ချင်းအဲ့ဒီအာယုန်ထဲမှာနှစ်ဝင်သွားတယ်ကောင်းမှုဆိုတာကတော့စုံပြီးတော့တက်ရဆံပြီးတော့တက်ရတာနဲ့တူတယ်ကောင်းမှုလုပ်ချင်ရင်တော့ဆံတက်ရမှာပဲဆံတက်တဲ့အဆန်စိတ်တော့ထားရမှာပဲပေါ့ဟုတ်လားကောင်းမှုလုပ်ချင်ရင်ဘာစိတ်ထားအဆန်စိတ်ထားမယ်ကဲရေချောင်းတစ်ခုကိုဆန်တက်မယ်ဆိုရင်လေကိုအင်းနဲ့အားနဲ့လိုရတယ်နည်းနည်းလေးရက်လိုက်တယ်အောက်ကဘာဖြစ်သွားမလဲပြန်ရောက်သွားမှာပဲတော့စုံနေဆိုကြတဲ့ကစုံရင်ဘယ်ဘဲရောက်လဲအောက်ဘဲရောက်လဲဆန်တက်ရင်ဘယ်ရောက်ကဲကိုကဘယ်ရောက်ချင်တာအပေါ်ရောက်ချင်တာလားအောက်ရောက်ချင်တာအထက်ကိုရောက်ချင်တယ်ဆိုရင်ဘာလုပ်မလဲအဆန်စိတ်တော့ရှင်းမှရမယ်ဟုတ်လားဘာစိတ်ရှင်းမှရမလဲအဲ့ဒါအရေးကြီးတာပဲနော်အဲ့တော့အဆန်စိတ်မှမဖြစ်ဘူးဆိုရင်ကိုဘဝဘယ်ဘဲရောက်နေမလဲအောက်တန်းနောက်တန်းကြတဲ့ဘဝနဲ့တန်ត្រာမှာနှိမ့်မွန်သွားလိမ့်မယ်ဒါကြောင့်မို့ကိုကဒီကောင်းတဲ့စိတ်ဖြစ်ဖို့ဆိုရင်တော့ကိုယ်စိတ်ကအဆန်စိတ်ဖြစ်နေရမယ်လို့အမြဲတမ်းပါလုပ်ထားရမယ်။နော်။ဒါကြောင့်မို့စိတ်ကိုသူကပြစ်မထားတဲ့စိတ်ကိုစိတ်ကပြစ်မထားတဲ့မို့မံကန်နဲ့ဆုံးမမှုမရဘူးဆိုရင်ဒီစိတ်ကအမြဲတမ်းတောင်းကြမ်းတယ်။ဟုတ်တယ်မို့လား။ကိုကကိုမေးကြည့်ပါ။ကိုစိတ်ကိုဘယ်နှခါဆုံးမဘူးတည်းသူများတော့ဆုံးမနေတာကိုယ်စိတ်ကိုယ်တော့တခါမှမဆုံးမဘူးစိတ်ကိုမဆုံးမလို့မရဘူးဒီတိုင်းလွတ်ထားလို့မရဘူးအသက်တွေဘလောက်ပဲကြီးကြီးပေါ့အသက်ကြီးလေစိတ်ကဆုံးမထားတဲ့စိတ်မရှိတဲ့ပုဂ္ဂိုလ်တွေကလူငယ်နဲ့ပြိုင်ပြီးဒေါသဖြစ်တုံးရှိတယ်လူငယ်နဲ့ပြိုင်ပြီးကာမရာဂတွေဖြစ်တုံးရှိတယ်လူငယ်တွေနဲ့ပြိုင်ပြီးတော့လောဘတွေအတ္တတွေမာနတွေဖြစ်တုံးရှိတယ်စိတ်ကိုမဆုံးမထားဘူးဆိုစိတ်ကိုလွတ်ထားလို့မရဘူးစိတ်ကိုလွတ်များများလွတ်ထားပါများရင်ဘာဖြစ်သွားနိုင်လဲယူသွားနိုင်တယ်ဟိုလူရယူရယ်ဆိုတာတချို့ထင်တာကတော့ဟိုရက်ထဲရွာထဲမှာဘုံတော့မမှန်လို့ယူရယ်လို့ထင်တယ်ကိုကိုကိုသူများကိုတိတ်အပြစ်မြင်တတ်တဲ့ပုဂ္ဂိုလ်တွေကဒေါသယူယူတာပေါ့တိတ်ဘဝင်မြင့်တဲ့ပုဂ္ဂိုလ်တွေမာနယူယူတာပေါ့ကိုယ့်အတွက်ကြီးပဲကြီးနေတဲ့လူကလောဘယူယူတာပေါ့တဘောပေါက်လားဆောကိုကအဲ့ဒီစိတ်ကိုမဆုံးမပဲဒီတိုင်းမလွတ်ထားသင့်ဘူးအတိုင်းစားမဲအောင်လွတ်ထားမယ်ဆိုရင်လောဘတွေကလည်းအတိုင်းစားမဲအောင်ကိုယ်တဏ္ဍာမှာဖြစ်ပေါ်နေမှာပဲဟုတ်လားဒေါသတွေကလည်းအတိုင်းစားမဲအောင်ကိုယ်တဏ္ဍာမှာဖြစ်ပေါ်နေမှာပဲဒါကြောင့်မို့မံကန်သောဆုံးမမှုကိုတော့ပြရလိမ့်မယ်စိတ်ကိုဘာပြရမလဲမံကန်နဲ့အဆုံးမပေးရမယ်မံကန်စွာဆုံးမတတ်တဲ့အဆုံးမဆိုတော့မြတ်ဗုဒ္ဓဒေသနာတော်မှာပဲရှိတယ်စိတ်ကိုဆုံးမတဲ့ဤစနစ်ကဒီသာသနာတော်ရဲ့မြတ်ဗုဒ္ဓသာသနာတော်ရဲ့အပြင်ဘက်မှာရှာလို့မတွေ့နိုင်ဘူးသဘောပေါက်လားနော်စိတ်ကိုဆုံးမတဲ့ဤစနစ်ဒီမြတ်ဗုဒ္ဓသာသနာရဲ့အပြင်ဘက်မှာမတွေ့နိုင်ဘူးသဘောပေါက်ရဲ့လားစိတ်ကသူ့ရဲ့ပင်ကိုယ်တဘာဝအဖြစ်တော့အဖြူလေလေးပဲသူကပင်ကိုယ်တဘာဝအဖြစ်ဘာဖြစ်လို့ညံ့နွမ်းရတာလဲဆိုတော့အယောင်ဆိုးလို့ညံ့ရတာစိတ်ရဲ့တဘာဝကအဖြူပဲအယောင်ဆိုးလို့ညံ့ရတယ်ဆိုတော့အယောင်အဆိုးခံလို့လည်းအယောင်ကဆိုးနေတာပေါ့ဟုတ်လားဘာဖြစ်လို့လဲအယောင်ဆိုးခံလို့
Loba sore yang sulai me, doda sore yang ni sulai me. Saya terbawa nyen wan wan. Nyen wan karena mangkane semua mumi ya bu soye. Kuseka yang amium amium piang ni mabe. Putih nyulu yang amium amium piang ni me. Uma sebaro kuseka pshudeli. Asal siap kau zah sihir sini, masih sihir sika bahagwale soye. Di sini mah pshudeli pshudeli sikli di malu. Tiap pshatware. Tiap juli ya, ni yang pihak tuan ini sekarang, ni yang pihak tuan ini, saya yang pihak tuan ini di sekeliru, saya yang lain pihak ni ada, awak pihak tuan, awak pihak ni ada so, di mana sahaja kau tuan bersih itu sedih, bawa ini pihak ni, lain pihak ni ada, tu itu ni ada, apa pihak dia, apa pihak dia, mana pihak dia so ada, yang pihak ni ada, apa pihak ni ada tu, yang pihak ni ada, apa yang pihak ni, apa yang pihak ni mana, itu mesti dia yang ni kita kubi kita pihak ni ada tu. Di sini apa yang malam apa yang malam mula. Elok ke dua di sini mah dua dalip cepi solusi. Kunalu sedih nyuwun nuan dua bisu. Di sini ku lebe di dua dal pulang zirabe. No sini ku pulang ziru ne makau lekhan dahre khana ku le bapse le lekhan ye lekhan dalau pulang. Aula, no? Di ayam soda teh hari itu, mimi sedih mah. Tindah dalam lekha ye, lekha dalam pulau ni. Ubu masa wara, ko mukau nyam biola ide sehari itu ko, ko acah ide. Dama mohon saung biola, yue biola, mukau biola sehari itu ko acah ide. Acah ide, abe mah acah ide. Lirah mah acah ide. Ode mula. Ani lirah mah tu mian biola sehari ko nolong dahari. Jauh awak teh naik dah, berdua teh naik. Oh, pure lewa teh naik dah, berdua teh naik. Tum yang makan pure sekarang aku kusai teh, aku nalom dah ada jauh awak kukurin lewa lu berdua, berteh naik bu. Teh biru, elau pihon matong naik dah lewe, kukurin mabe. Okey mula. Kalau lekhan ini lekhan dah dalam pulau ni, si le pulau ni lekhan dah lekhan dah lewe, pulau ni. Tiada lirah sekarang lirah mana matanai mana, kau yang dah nolong nanti sweater dah leh kau be, betul je dah leh kau be, tina dah leh kau be, raja mu sahaja, tadi sahaja masih busui, dilu, mimi tanda ma, dilu dia suria, cembir wenyau, yang lama leh wenye na leh wenye cembir be dilu dia suria wenlamu wenmula, wenye de, raja mu senyinja ang balu ya beli, na? Tadi sudah balut dah lese, seko di pipon ini seko tiang luda, na? Seninya ang balut am le, seko tiang lewa. Seninya bosui di seko tiang lupo yang licam. Kusi makudo sepsi ni dala, aku do sepsi ni dala, thoda sepsi ni dala, mana sepsi ni dala, cilene sepsi ni dala sure di se ache ni rigu tiang. Jinzau cuci ayamnya, oh ya lah. Seinginnya awam, balu awam le, seiko ti awam lewa. Ayo, doa tanjitan ni de, dah terlepas tunglu menyat lube, na? Macamnya doa seika lewe mama tunglu menyat. Tanjitan ni de dah, beni ama makulu telu menyat. Di lube kili tari menyat ni de se. Kuna ni yang suka dah jadi segalanya. Beni bapa macam ni dek, beni ama, cuci le ni ada tunglu, menyahu. Dan aku tiada madaru, terdilungan lautaru sudah. Segu dah tu ini rane dula madula. Segu balu ni rane dulu. Segu dah tu ini rane dulu. Shumade sudah ga segu dah tu ini rane. No, semua desa balu dah. Ia, kain dapshin dua, dia semua desa dah, duti dah dah ni, dekai lupten dah ni ada cahsi pshin ni. Dua banyak punya dia ya cuma luar eh awam ni dah. Agu jarum mahupu, senyian jenya pukul dah, loko, luya me, lungan pshin ni lah, pshin ni bula. Kaya tiada semua desa dah tuin ni dah, bau dah tuin ni dah lupa orang, seiko dah tuin ni dah.
Ya, seiko dah tui ni deh so, bahannya tui mle, tadinya tui ya, bahannya tui mle. Seika tadinya tui lili, oh dah tui ni kajaru dah tui caw ni dah ni ya, khataya malah katam. Kepiro dalazat malu ni ya, pun ni mak dia dah telam ali. Dah jemu dia semua deh sura di seikli ni, di tadili ni kepira sabira, katane sada. Sini tadi ni balu biar malu, katane satan. Dah tu ini kama dahu apun ini khawatir tu ilu ya adalah kabima tu ilu ya malu. Kabima dali tu ilu ya mekhawatiran ini dah matetau. Apa mula? Dah matetau, dah ma dah tu ni bebas tuan. Sini ini tu tuel telah busui nyamnya balu apa? Dah sini hobi dah tu ini dua. Nenek lihat cello tu ini nama, nama cello pihon tu ini nama di datang mana? Datang posui balu apa? Asam pihon tu ini ma daga cello apa? Lulu lulu tung lulu ya ma poh. Lulu leh ma lulu leh siapa mana? Tu bapa deh no? Dasu ini tu sabiro dia atau deh pukulnya. ทฤษฎีทางลึกเดลงงามคุณลึกเดปกุริยาเส้นยันทายบุเรปกุริยาด้วยพิจารณาหมู่กุโนกุมาสามเอปกุริสุยปัตยาทูมะมิมิตันนามะเกิงลามะสิทธิยินยาเลเมลุมาด้วยเนอเอเยนโซลุยามะกะมิมิขันนากุมะสิอันนิมยาอังเชลวะปัญญลวะเม ดูสิกาดูขันนากูมาไม่เหนียวเนาะดูสิกาดูขันนากูมาไม่เหนียวเอ้าเยี่ยมอีกละแกยิ่งชูนี่เลยสิกาจะช้ายาวเลยทำไมซานี่เลยสิกาจะช้ามาเอาแต่มาละทีวีจีนี่ดาราวมาทีวีอูจีนี่เดมเนี่ยลงมาจะช้าสิกาจะช้ายาวเลยยิ่งชูนี่เลยยิ่งชูเลยสิกาจะช้ามิมิสิกายาวนี่ดังอ่ะจะช้าเพี้ยนนี่เลย สุดแรกการจะรอมิมิสิกาดิคานามะมันเหนียวเอเยนส่งลูกอามาดิคานามะสิอันเหนียวเอาเอเยนส่งลูกยาไปสิอันเหนียวเอาเอเยนส่งลูกเชื่อมเชื่อตัดที่กูพิจารณาไม่เอาละแล้วเอลูสิอันเหนียวเอาลิจิจิมเชื่อตัดที่กูพิจารณาไม่สุดที่ระติญญาปัฏฐานะสาเทมา บรรลุเลวามาเลสุดาตุยดลุเบลุไคนาวามีสวยสวยชุมายาเมียเมียชุมายาเมสิสิชุมายาสวยสวยมาเมียเมียมาสิสิคลิมาอะไรตรงเจ้ากันดาตุยดาเบปอเอาเดมอลาแต่คุณนากะขันนากูมาสิอันนิมยาบุเอเชลูกปะวามิญญาณาดามิญญาณาฮุลุตุยญาณาดิลุตุยญาณาดีนาวทา ขณะกูมาสิอันนี้เย่เอาเองจูซาเอาไปละแล้วสิอันนี้เย่เอาเองจูซาได้เนี่ยมาดูกะอัดดุยมาบาดอสิบเชพุลเลยว่ามาบาดอสิบเชพุลอัดดุยสุดาขณะกูมามันนี่ลุดดุยรับบ่เนาะขณะกูมามันนี่เป็นสิกะเพียงยี่ทวันนี่เราดุยได้โคราบีอะไรอัดดุยเนี่ยที่เราอัดทุลุจวนจินลาเรื่อย ลูลูนี่เนี่ยมาดุยเราดุยเรื่องลูลูกินเส้นตัวเนี่ยตัวเดียวเดียดีอัดดุยเรื่องลูลูเสียชีนี่ดีจริงดอกมาจะตาดอสิบเช่นสาวตีบีเราอัดดุยมาป่าอ๋อมาดุยอ๋อสาวตีบีเรามาสิกะจะตาตาติ้งขันบีเรามาดุยเบนเอโกตัวอัดดุยมาป่าดอสิเนี่ยอัดทุบลูอัดเดอเอาเหรอปัทมาเลวามาก้าขันนากูมาสิอันนิมยาเอาลูกป่า ดูเรียลัวมากะอัดดุยมาป่าองจูซาบะอัดดุยมาป่าองจูซาเรนิสเนติอารมณ์ย้ายสิกะบ่ขณะกูอายุงูพิชามีรมัตตาโรนะอายุตะคุเรโกขณะนี้เนี่ยจิตวิปิรมัตตาราโรบ่ทำยุสุอัดดุยเรียอภิมัตถะโตบ่ดังนี้เราชุมาเดนิสเนติเดนิสเนเนมาดุยองจูซาละอะคู่กะดุยนี่เราสิกะไปพิชามีรมาดุยองจูซาละ เอาละมาดุยบุสุกิโรติลูใครมาได้สิ่งใดเนี่ยมาดุยเบเนตัวชูซาบิโรอาทุลุยาเร
ဟုတ်ရလားတကယ်လို့တွေးပြီဆိုရင်တော့တွေးတာကိုရှုမှတ်တဲ့နိစ္စနဲ့တရားလည်းမြတ်စွာဘုရားပေးထားတာရှိတယ်ဝိခိတံဝါစိတ်တံဝိခိတံစိတ်တံဒီပစာနာတိအတွေးဒီဖြစ်ပေါ်လာပြီဆိုတော့ဒီအတွေးတွေကိုမတွေးနဲ့လို့တန်းစီလို့မရဘူးဒီအတွေးတွေကိုရပ်ပြစ်လို့လည်းမရဗျာမတွေးနဲ့လို့လည်းတန်းလို့မရအတွေးတွေကိုရထားလို့လည်းပဲမရမရတော့ဘာလို့လို့ရလဲဆိုတော့တိအောင်လို့လို့တော့ရပါတယ် တွေးဥပါလို့လို့ရလေဝိခိတံဝါစိတ်တံဝိခိတံစိတ်တံဒီပဇာနာတိဒီအတွေးတွေကိုတိအောင်လုံလို့တော့ရတယ်ဒီအတွေးတွေကိုတိအောင်လုံရင်လုံရင်ねကျူးစားရှုမှတ်ရင်ねတော့အတွေးရကိုယ်တန်တံမှာမလာတော့ဘူးเนาะအဲ့ဒီနိစ္စနစ်ကတော့ဒါရှုမှတ်မှုနဲ့ဖယ်ခွာတဲ့နိစ္စနစ်ပေါ့ရှုမှတ်မှုနဲ့လည်းဖယ်ခွာနိုင်ရမယ်ရှုမှတ်မှုနဲ့မခွတ်မဖယ်ခွာနိုင်ခင်မှာလည်းပြတ်သားတဲ့စိတ်နဲ့ဘာလို့ရ
ဒီဟာရှုရေဆိုတာဖြစ်အောင်လုပ်တာနဲ့တိအောင်လုပ်တာဘေဟာကအကျင့်ပါနေလေတို့ဆရာအောင်လုပ်တာအကျင့်ပါလားမပါဘူးလားပါပါဆထိုင်ကြတဲ့ဟိုလိုမြင်ခြင်းနဲ့ဒီလိုတွေ့ခြင်းနဲ့ဟိုလိုသိခြင်းနဲ့အဲ့ဒါဖြစ်အောင်ကိုလုပ်နေတာကိုတွေ့ခြင်းနဲ့အတိုင်းဖြစ်အောင်ကိုလုပ်နေတာအဲ့ဒီကြတဲ့တရားရှုမှတ်တဲ့ကိစ္စလွန်လွယ်လားမလွယ်လား ဖြစ်အောင်လုပ်ရမှာလားတိအောင်လုပ်ရမှာလားတိအောင်လုပ်ရမှာဘယ်လိုတိအောင်လုပ်ရမလဲသူဖြစ်နေတဲ့အတိုင်းတိအောင်လုပ်ရမှာသူဖြစ်နေတာကိုပဲတိအောင်လုပ်ရမှာကိုမြင်နေအောင်မြင်အောင်လုပ်ရမှာလားသူဖြစ်နေတာတိအောင်လုပ်ရမှာလားဖြစ်နေတာကိုတိအောင်လုပ်တဲ့ခါမှာကိုကကြူတင်ပြီးတော့ဘာမှမတတ်မှတ်နေပေါ့ဟုတ်လားတချို့ကြတော့ရှုမှတ်တယ် จาบุนาวะนี่แหละสิเดหานาทิวะส่วนวินนาลีก็ทะเพียงๆเนี่ยลุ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 วินเนี่ยอีเรนวยเรวันไม้สุราแล้วไปทะเพียงๆเนี่ยตีนเนี่ยย่อเรสรุปดีตีนน่ะย่อราก็กูบ้ามันไม่ลุกยะได้เป็นเนี่ยเมียนบ่ล่ะไม่ลุกยะได้เป็นเนี่ยเมียนบ่ล่ะไม่เมียนได้เป็นเนี่ยหาอีดาเมียนยะเดเดหลุติปิ๊ดอีดาหูเมียนโบลุกนี่เลยสุยไม่เมียนยะได้เนี่ยหาโจติมิมั้นสาบิลุกเนี่ยเนี่ยไม่ตูล่ะ ตบาวะอมันเตียะကိုမြင်နိုင်သလားမမြင်နိုင်ဘူးဖြစ်သွားပြီเนาะမမြင်နိုင်ဘူးဖြစ်သွားပြီသဘောပေါက်လားအဲ့ဒါသဘာဝအမှန်တရားကိုမမြင်နိုင်ဘူးမမြင်နိုင်တဲ့အတွက်ကျွတ်တင်ပြီးတော့ခရစ်လုံမထားနေဒီကိုရှုမဲ့ရှုွက်တဲ့မှာကိုမြင်နေတာအရင်သွားမထားနေပေါ့ဖောင်းနာပိန်နာရှုတဲ့ပုံကိုယ်တွေကလည်းတဖြည်းဖြည်းတင်းလာတယ်လေ ရောက်သွားတယ်တဲ့ဆိုအဲ့ဒီတင်းတာရောက်တာကိုမြင်အောင်ရင်ထားပြီးကြည့်နေတာတဘာဝအမှန်ကိုရှုတယ်လို့ခေါ်သလားကိုမြင်ကျင်တာမြင်အောင်လုပ်ထားတယ်လို့ခေါ်သလားမြင်ပါဘူးနာသီးဝရှုတဲ့ပုဂ္ဂိုလ်ကလည်းပဲကဲပူတာအေးဒါလေးတွေ့ရတယ်တဲ့ဆိုပူတာအေးဒါလေးအရင်မြင်အောင်လုပ်ထားတယ်ဆိုရင်တကယ်မမြင်မဲနဲ့ကိုလုပ်ထားတာကြီးဖြစ်နေမှာပေါ့ဟုတ်တယ်မဟုတ်လားတဘာဝကိုမမြင်မဲနဲ့ကို
တရားရှုတဲ့အခါမှာဘယ်လိုစိတ်ထားရမလဲဆိုဘာဖြစ်ဖြစ်လက်ခံတတ်ဖို့အရေးကြီးတယ်။ဘာမြင်မြင်လက်ခံတတ်ဖို့အရေးကြီးတယ်။တရားရှုတဲ့ပုဂ္ဂိုလ်ကဘာဖြစ်ဖြစ်လက်ခံတတ်ဖို့အရေးကြီးတယ်။ဘာမြင်မြင်ယောဂီကအဲ့ဒီအချက်ကိုချွတ်ယွင်းအားနည်းချက်ရှိတယ်။တရားအားထုတ်တဲ့အခါမှာအခုတတိယပြောထောင်တဲ့လုပ်ငန်းတွေကိုလုပ်ဖို့တဖြည်းဖြည်းတရားဟောနဲ့အဆင့်ကိုတဖြည်းဖြည်းမြင့်ပေးနေတာနော်။အဲ့တော့ဘာဖြစ်ဖြစ်လက်ခံတတ်ဖို့လိုတယ်တို့ယောဂီကရွေးချယ်ဓမ္မဟုတ်တယ်ဟိုဟာမဟုတ်ဘူးဓမ္မမှန်တာဟိုဟာမမှန်သူရွေးချယ်နေတတ်မှတ်နေတယ်အဲ့တော့တရားအားထုတ်တဲ့လူဆိုတာဘာဖြစ်ဖြစ်ရှုရမှာပဲမဟုတ်လားဘယ်လိုဖြစ်ဖြစ်လက်ခံရမှာပဲမဟုတ်လားရွေးချယ်တာတတ်မှတ်တာလုပ်လို့ရပါမလားအဲ့တော့ကိုကြိုက်တာမှရှုမယ်ကိုမကြိုက်တာမရှုဘူးဆိုရင်မှန်ပါမလားသဘောပေါက်တယ်နော်ဘာဖြစ်ဖြစ်ဘာလုပ်ရမှာတော့လက်ခံတတ်ရမယ်ဒါဆိုရင်ဒီအဲ့ဒီလိုလက်ခံတတ်ပြီဆိုရင်ဒီစိတ်အစဉ်ထဲမှာဖန်တီးတဲ့ပုဂ္ဂိုလ်မရှိဘဲနဲ့ဒီစိတ်ကတစ်မျိုးပြီးတစ်မျိုးပြောင်းနေတယ်ဆိုတာကိုယ်ကသိရတယ်နော်အဲ့ဒီလိုဘာဖြစ်ဖြစ်လက်ခံတတ်သွားပြီဆိုရင်ဒီစိတ်အစဉ်မှာစိတ်ဖြစ်ပေါ်နေတဲ့စိတ်အစဉ်မှာဖန်တီးတဲ့ပုဂ္ဂိုလ်မရှိဘူးဆိုတာသိလာတယ်ဟုတ်လားဖန်ဆင်းရှင်မရှိဘူးဆိုတာသိလာတယ်။တစ်မျိုးပြီးတစ်မျိုးသူ့သဘာဝတရားအရာ
piang le ni de tu bo dia au ti lah. Taro nene le mien dua lah po no. Di si asengu tapi si ni ti biro di si aseng di kreta mesibu pasisian mesibu panti le lu mesibene. Tua tu temu bi temu alulu piang le tua dah ku. Paincha biro ti lah lekama. Sehingga ajanu eri cenderu ijan doabi, bapak lo ijan doabi leh sehingga sehingga tabawa dia boh macam di doari, bebo macam di doari. Tabawa dia boh macam di doabi sura, imtangu bapak doabi do, ijan doabi, itu alulu dekama, sehingga lo apitai bi alulu pulu ni, ala dia semua dekama, bapa nadiwa usu dekama, sehingga usu ni dekama, sehingga apitai menyapu. Takarijan, alulu dah sih mabada bali boh, no? Sih mabada bapsi mes, sih ka api eri umu punai bu, tuwe lau we pu mesu, eri jauh yang di chati bapla. Mati di tu sih bale bap, sih api teh biro bap, bapsi amle. Lewa me, itu dadi ne di ayongu alulu dekama, sih nalu api teh biro alulu ame, abla. Sih nalu api teh biro alulu de sura ni ama berdua kau amle sura. Amusa kau itu tetap siapa? Sehinggalu apa je teh naya berdua lalu piya. Amusa kau ne tetap siapa? Ye cila macam cibula. Amusa niya ne tetap melu cing lalu cing yo ye ye pop ye ye cina ne caw na na pungna ne lalu ni resmi tetap ya akau mabla. Ama kau itu tetap di ayungu kau zua masih naya bu. Tuh apa deh no? Taro wipatna ne patete. Jauh ni aliri udik ini di mabio biara. Ada dua, amusa kau ne tadi sepiro atau lawi solusi. Di tadi di bawah dia bawa, di cahaya di nainwabi. Sebutian nanti yang sura ayum bawa, sedi nainwabi tadi ya. No, adi lo yadi nainane di segalewe atu bahasa tuabi le adi cima. Senje tuabi, adi cima sega atu bahasa tuabi le. Sinche dhwadi atwe chao Tiyya atho pire pokuha Ajayya poma chenna la Koko go tiyya shilam shila sura Kukwa ko chi chilai Chilai te pokuha Ajayya go chenna la re Tiyya ma shire pokuha Koko go le ma chenna Koko pa wenjen le ma chenna po Kone pangde sasa niyare poku de le Duma ma chenna po Duma ma chenna te se mye shire Tiyya atho te pokuha Kwa ko te shibhi chenna la re Ini nongah ciliu mianya pukuri ciliu yang lade segama piora pukuri piora lade tuju apa je mian mar nielu mianya rau apa je lade amianya sika cina mujanya cina mujanya tu apa je le nienja mujala mianya ula nienja mujanya dah jamu dua dia atau desa asimpi ang atau damhopu ayah asimpi bu atau damhopu asimpi itu mian Nita ang atokta. Okta mula. Nyaya asimbibu atokta mo. Asimbibide loka ji. Loka ji so. Asimbibide loka la ma bide loka la. Di asimbibide loka ji de ma palukta ang le. Asimbibi nita ang tiya atokta. No? Dajamu dilu tiya atokla de kajaro. Tupsibine sika amyemman psela. Mian mana dua aman dah, ya alam mian lama mian mula. Mian lade, mian mian ya dah le dua aman dah, gu alam mian esra tisati dua rapo, pati dua le lekor. Tisati dua le pokok dua sepi si musa, apa nai baru mula. Ini dah bermeter kuwe si rapo. Tisati dua le, tisati dua le sensu ya lo, terujuza juga orang apa. Menomenya, yau tuan pulai ngobir, mati dah, masih dah te, mati dah, kete sura saka tuan mir, menya, masih dah te, mati dah, kete, adi dekade sih di lah, si barai piara, masih dah te sura, masih dah si orang lulu yari, mati dah le. Tiang lulu yang ada, masih dah teh, mati dah, ket sudah dek, ket dah kan, malu dah, ket deh, malu dah ramah,
ဟုတ်တယ်မဟုတ်လားခုပြောပြီးပြောပြီးတော့မရှိတာတဲ့မသိတာခက်တာလားဘာခက်နေတာလုံးမလားမလုံးဘူးလားလုံးမလားမလုံးဘူးလားအဲအဲ့ဒါမျိုးအာမဘန်းတွေလုတ်ပြီးရင်မူတာဝါဒဖြစ်လို့မရဘူးနော်ဟုတ်လားထိုင်နေတာဘယ်လိုတော့တန်ဃာလေး ဖုန်းကြီးလေဖုန်းကြီးလေရရသွားမှာပေါ့ခုလောက်မှလာမလောက်ဘူးလားလောက်ပါပါဘုရားအဲအတန်ကျေလာမလုတ်ရင်တော့လေတိတ်တိတ်နေနော်တို့ကြနေဘုဒ္ဓဝါဒအပြည့်ဖြစ်မှာဆိုလို့ဟုတ်လားဒါဖြစ်ရင်တို့ကစိတ်ဖြစ်စည်းမှုကိုရှော့ချဖို့အာမခံနိုင်တဲ့လုပ်ငန်းဟာဒီလုပ်ငန်းပဲတိတ်သွားပြီလားသိပါပါဆိတ်ငင်းညာအောင်လုပ်ပေးနိုင်တဲ့နိလန်သည်အာမခံတယ်မြတ်စွာဘုရားရဲ့ ချွတ်ချွတ်တင်ပါတာပါမှာမရှိပါဘူးတဲ့ဒါကြောင့်မို့ဒီကနေ့နော်မြတ်ဗုဒ္ဓတင်ပြီးတဲ့ပညာရက်ကအများကြီးရှိပါတယ်ရှိတဲ့ထဲကမှဒီသုံးရက်တာကာလအတွင်းအများနာလည်နိုင်အောင်ကြိုးစားပြီးပြောရသည့်အတွက်ကြောင့်ဒါအချို့အဝက်ကိုပဲပြောရတာဖြစ်တာပေါ့နော်မြတ်ဗုဒ္ဓတင်ပြီးတဲ့ပညာရက်အားလုံးကတော့စိတ်ဖြစ်စည်းမှုကိုချွတ်ချနိုင်တာကြီးပါပဲ ဒီလိုသဘောပေါက်မယ်နော်အဲ့တော့ဒီနိစနစ်တွေကိုခုနပြောသလိုလှုပ်ဖို့တော့လူတွေလိုက်နာဖို့လူတွေကျင့်သုံးဖို့လိုပါတယ်ဟုတ်လားဒါကြောင့်မို့မြတ်ဗုဒ္ဓတင်ပြီးတဲ့ပညာရက်တွေဖြင့်စိတ်ဖြစ်စည်းမှုကိုလျှော့ချခြင်းဆိုတဲ့တရားအပိုင်း၃ခုနာကြားရသဖြင့်နာကြားရသည့်အတိုင်းလိုက်နာကျင့်ကြံကြိုးစားပွားများအားထုတ်နိုင်ကြကုန်ပြီလေဒုက္ခခတ်သိအင်းငြိမ်းရာဖြစ်တဲ့နိဗ္ဗာန်သို့လွယ်ကူသောအ
ထုတ်လွဲနိုင်ကြသည်ဖြစ်စေ။